COVID-19 ရောဂါကူးစက်ခံရတဲ့လူနာအသစ် 1,229 ယောက်နဲ့သေဆုံးသူ 23 ယောက်ထပ်တိုးလာတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့နိုဝင်ဘာလ30ရက်နေ့ည8နာရီထုတ်ပြန်ချက်အရသိရပါဗျ။သေဆုံးသူ23ယောက်ထဲမှာအယောက်20ကရောဂါအခံရှိသူတွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျ။နိုဝင်ဘာလ29ရက်နေ့ည8နာရီမှနိုဝင်ဘာလ30ရက်နေ့ည8နာရီအထိတက်ခွဲနမူနာစုစုပေါင်း15,935 ခုကိုစစ်ဆေးပြီးစီးခဲ့ရမှာ COVID-19 လူနာသစ် 1,229 ယောက်ကိုထပ်မံတွေ့ရှိခဲ့တာပါ။လူနာသစ်နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေရောထုတ်ပြန်ကြေညာတာမရှိသေးပါဘူး။တိုင်းနယ်ပြည်နယ်အသီးသီးမှာမနေ့ကစေယုံကနေဆင်းခွင့်ရရှိသူကတော့1,246 ယောက်ရှိပြီးတော့ပြည်သူစေယုံတွေက405ယောက်နဲ့ကျန်တဲ့ရန်ကုန် COVID-19 ရောဂါကူးစက်ဌာနတွေက841ယောက်ပါဝင်တယ်လို့ဆိုပါရယ်။ရန်ကုန်တိုင်းအတွင်းမှာအသွားအလာကန့်သတ်ထားရှိရာနေရာတွေကအတီးပြုလူနာတွေနဲ့အနီးကပ်ထိတွေ့ခဲ့တဲ့သူတွေအနက်ယောဂါပုံမတွေ့ရှိသူကတော့1,336ယောက်ကိုနေအိမ်တွေမှာအသွားလာကန့်သတ်ထားပြီးတော့စောင့်ချက်ကြည့်ရှုသွားမယ်လို့ဆိုပါရယ်မြန်မာနိုင်ငံမှာနိုဝင်ဘာလ30ရက်နေ့ည8နာရီအထိ COVID-19 အတီးပြုလူနာစုစုပေါင်းကတော့9,913ယောက်သေဆုံးသူကတော့1,451ယောက်နဲ့ဆေးရုံကနေပြီးတော့ဆင်းခွင့်ရရှိသူပေါင်းကတော့9,156ယောက်ရှိပြီလို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါရယ်ရှင်